မိခာအနာဂတိကျမ်းအခန်းကြီး1ယုဒရှင်မြေယောသန်မင်းအာခတ်မင်းဟေဇကိမင်းတို့လက်ထက်၌မောရရှယောသာမိခာသည်ရှမာရိမြို့နှင့်ယေရုရှလင်မြို့အဖို့ခံရသောသာရဖျား၏ဗျာဒိတ်တော်မူကားအိုလူများအပေါင်းတို့ကြားကြလော့ပူပီနှင့်ပြည်သားအပေါင်းတို့နားထောင်ကြလော့အရှင်သာဝရဖျားဒီဟုသောတန့်ရှင်းသောဗိမာန်တော်တဲကဖျားရှင်သည်တင်တို့တစ်ဖက်၌တက်သေးခံတော်မူပြီးသာဝရဖျားဒီကျင်းကိုတော်မူရန်အရက်ဌာနတော်တဲကထွက်ကြွဆင်းသက်၍မြင့်သောမြေအရက်တို့ကိုနင်းတော်မူမည်မိရှိမှဖျောင်းကဲ့သို့၎င်းချုပ်ချီးမှဆင်းသောရေကဲ့သို့၎င်းရှိတော်၌တောင်တို့သည်အေးဖြစ်၍ဂျိုင်းတို့သည်လည်းအဲ့ကွဲကြလိမ့်မည်ထိုအမှုသည်ယာကုတ်လွန်ကျူး၍ဣဒရလံအမျိုးပြင်းမာသောကြောင့်ရောက်တည်းယာကုတ်လွန်ကျူးရာကအဘယ်တို့နီရှမာရိမြို့မဟုတ်လောယူဒာ၏မြင့်ရာရက်ကအဘယ်မှာရှိသည်နီယေရုရှလင်မြို့၌ရှိသည်မဟုတ်လောထိုကြောင့်ရှမာရိမြို့ကိုလဲပြင်း၌မြေပုံကဲ့သို့၎င်းစပီဥယင်ဆိုင်ရာအရက်ခဲ့တို့၎င်းငါဖြစ်စီမိမြို့ရိုးကျောက်တို့ကိုကြိုင်သေးတို့တွန်ပြစ်၍မြို့ရိုးအမြစ်ကိုလှံပြမိခတ်သိန်းသောရုတ်ထုစင်းတုတို့ကိုချိုးဖဲ့မိသူငှားလို့၍ရသမျှသောအခတို့ကိုမီးရှို့မိမှားသောဖျားရှိသမျှတို့ကိုတုတ်တင်ပယ်ရှင်းမိပြစ်ဒစာလို့၍ဥစ္စာကိုစီးပူးသည်ဖြစ်၍ထိုဥစ္စာသည်ပြစ်ဒစာလက်တို့တဖန်ရောက်ရအုံးမိထိုအမှုကြောင့်ငါသည်ငိုကြွေးမိတမ်းမိအဝတ်ကိုချွတ်၍အချီးစီးလဲသွားမိမြေခွေးကဲ့သို့ဥလျက်ကလအုပ်ငှက်ကဲ့သို့မြေလျက်နေမိသူခံရသောဒဏ်နာမပြောက်နိုင်ယူဒပြည်တိုင်းအောင်ကူးသည်ဖြင့်ငါ၏အမျိုးသားနေရာယေရုရှလင်မြို့တကားသို့ရောက်လေပြီဂါသမြို့၌တည်င်းမပြောကြနှင့်အလင်းမငိုကြွေးကြနှင့်ဘေသောဖရာမြို့မှမြေမှုန့်၌လူလျက်နေကြလော။အိုရှဖိဗရာမြို့တမီးအဝတ်ကိုချွေ၍အရှက်ကွဲလျက်သွားလော။ဇန်နံမြို့တမီးသည်ငိုကြွေးခြင်းကိုပြုလျက်မထွက်ရ။ဘေဒစေလမြို့သည်တင်တို့တဲခူရသောအခွင့်ကိုမပေးရ။မာရုမြို့တမီးသည်လည်းကောင်းသောအရာကိုတောင်းတ၍နာကျင်လျက်ရှိ၏။အကြောင်းမူကားသာဝရဖျားထံတော်မှဘေးဒဏ်သည်ယေရုရှလင်မြို့တကားသို့ရောက်လေပြီ။အိုလာခိရှမြို့သမီးလျင်မြန်သောမြင်းကိုယထား၌ကလောတင်းဒီဣဒရလ၏လွန်ကျူးခြင်းကိုလက်ခံ၍ဇီးအုံတို့သမီးအားအပြစ်လန်းကိုပြသည်ထို့ကြောင့်တင်းဒီဂါသပြည်မောရရှက်မြို့သို့လက်ဆောင်ကိုပေးလိုက်ရမည်အာကစိတ်မြို့သားတို့သည်ဣဒရလရှင်မြန်တို့ကိုလှည့်စားကြလိမ့်မည်အိုမယေရှမြို့သမီးတင်းဥစ္စာကိုအမွေခံသောသူကိုငါခေါ်ခဲ့မည်သူသည်ဣဒရလဘုံအဒုလံမြို့သို့ရောက်လေမည်ချစ်ပွေသောတင်ဤသားသမီးတို့သည်တင်းတွားခြင်းကိုခံရသောကြောင့်သူတို့အတွက်တင်သည်ခေါင်းပြောင်အောင်စပင်းကိုရိပ်၍နေလောရွှေလင်းဒကဲ့သို့ကျဲစွာသောခေါင်းပြောင်ခြင်းကိုပြုလောမိခာအနာဂတိကျမ်းအခန်းကြီး2ဒုစရိုက်ကိုပြုခြင်းကအိယာပေါ်မှာမကောင်းသောအကြံကိုကြံ၍မိုးလင်းသောအခါအခွင့်ရသည့်အတိုင်းပြုတတ်သောသူတို့သည်အမင်္ဂလာရှိကြ၏သူတစ်ပါး၏အိမ်နှင့်လေယာတို့ကိုတတ်မဲ့၍အနိုင်ထက်သိမ်းယူလျက်လူနှင့်သူ၏အင်္ဂုလ၎င်းလူကြီးနှင့်သူ၏အမွေဥစ္စာကို၎င်းလူရွယ်၍ညင်းဆဲတတ်ကြ၏တို့ဖြစ်၍သာရဖျားမိန်တော်မူသည်ကားတင်တို့လည်းပင်မလွတ်ခေါင်းမကြွနိုင်သောဘေးဒဏ်ကိုထိုတို့သောအိမ်တော်တစ်ဖက်၌ငါကြံစီ၏သို့သောကာလဖြစ်လိမ့်မည်ထိုကာလတွင်တင်တို့တစ်ဖက်၌ပုံစကားကိုသုံး၍အလွန်ပြင်းစွာမိတမ်းရသောစကားဟုမူကားငါတို့သည်ရှင်းရှင်းပြစီကြပြီငါမျိုးသားခံရသောအဖို့ကိုလဲ၍ငါလက်မှရုတ်တော်မူပြီတကား
ငါတို့လက်ခွက်များကိုရုပ်သိမ်း၍သူတစ်ပါးတို့အားဝေဖန်တော်မူပြီထို့ကြောင့်ထာဝရဖျားဤပရိသတ်တော်တွင်သင်တို့ခံစားရသောအဖို့ကိုကျူးဒန်းနှင့်တိုင်းထွာသောသူမရှိရပရောဖက်ပြုသောသူတို့ပရောဖက်မပြုကြနှင့်သူတို့သည်ရှက်ကြောက်မိအကြောင်းပရောဖက်မပြုကြထာဝရဖျားဤဝိညာဉ်တော်သည်စီးတားခြင်းကိုခံရသလိုဤအမှုတို့ကိုပြုတော်မူသလိုဟုဣဒရေလအမျိုးသားမေးလျင်ဖြောက်မတ်စွာကျင့်တော်သူသည်ငါစကားအားဖြင့်အကျိုးကိုရသည်မဟုတ်လောရှေးကာလ၌ပင်ငါဤလူတို့သည်ရံပက်ပြု၍ထားကြ၏စစ်တရားမှပြန်၍ဘေးကိုမကြောက်ဘဲရှောက်သွားသောသူတို့၏ပြင်အဝတ်နှင့်အတွင်းဝတ်ကိုလူယူတတ်ကြ၏ငါလူတို့၏မယားများကိုသူတို့တာယာသောနေရာတည်းကနှင်ထုတ်၍သူတို့သားများမှငါဤဘုံကိုအစင်နှုတ်ယူကြပြီထား၍သွားကြလော့ဤပြည်သည်တင်တို့ညင်ဝွရာအရမဟုတ်ဤအရသည်ညင်ညူးသောကြောင့်ကြီးစွာသောပျက်စီးခြင်းနှင့်ပျက်စီးရလိမ့်မည်ကိုအလိုတို့လိုက်၍မှုသာစကားကိုသုံးသောသူကငါသည်ပရောဖက်ပြု၍စပြည့်ရတရားနှင့်တည်တည့်ရတရားကိုဟောပြောမည်ဟုဆိုလျင်ထိုသူသည်ဤလူတို့ဤပရောဖက်ဖြစ်ရလိမ့်မည်အိုယာကုတ်ငါသည်တည်အမျိုးသားအပေါင်းတို့ကို၎င်းကြံကျွင်းသောဣဒရေလအမျိုးသားအပေါင်းတို့ကို၎င်းဆက်ဆက်စုဝေးစေပြီတူးချံ၌တူးများကဲ့သို့၎င်းကျက်စားရာအရက်ထဲမှတူးစုကဲ့သို့၎င်းသူတို့ကိုငါစု၍ထားမည်လူများသောကြောင့်အတန်ကြီးလိမ့်မည်အနိုင်ထက်ဖွင့်သောသူသည်သူတို့ရှေ့မှသွား၏သူတို့သည်လည်းအနိုင်ထက်ဖွင့်၍တကားဝဖြင့်ရှောက်သွားကြ၏သူတို့ရှင်ပြန်သည်သူတို့ရှင်မှသွား၍သာဝရဖျားသည်လမ်းပြတော်မူ၏မိခာအနာဂတိချံခန်းကြီး၃ငါဆိုဒီကအိုယာကုအမျိုးမင်းဤဒရလအမျိုးတကြီးတို့နားထောင်ကြပါလော့သင်တို့သည်တရားသဖြင့်စီရင်ခြင်းအမှုကိုနားလည်အပ်သည်မဟုတ်လောသူစီရိုက်ကိုမူ၍ဒူးစီရိုက်ကိုနှစ်သက်လျက်သူတပားအရေကို၎င်းအယိုး၌ကတ်သောအသားကို၎င်းဆွဲယူလျက်ငါလူတို့၏အသားကိုစားလျက်အရေကိုခွာလျက်အယိုးတို့ကိုချိုးလျက်ဟင်းအိုး၌ချက်သောသားဖြင့်ဦးကင်း၌ပြုတ်သောအမဲသားကိုပြုတ်ကဲ့သို့အယိုးသားကိုစင်းလျက်နှင့်ပင်တင်တို့သည်ထာဝရဘုရားကိုအဟစ်ကြတော်လဲနားထောင်တော်မမူဒူးစီရိုက်ကိုပြုတ်ကြသည်နှင့်ညီထိုကာလ၌မျက်နာတော်ကိုလွှဲတော်မူလိမ့်မည်ငါဤလူတို့ကိုမှားယွင်းစေလက်ဝါစွာစားရသောအခါငြိမ်ဝှက်ခြင်းအကြောင်းရှိသည်ဟုကြွေးကြော်လျက်မလုတ်ကြွေးသောသူကိုကစစ်တိုက်ချင်းကပြင်ဆင်လျက်ပရောဖက်ပြုသောသူတို့တင်တို့သည်ယူပါယွန်ကိုမမြင်နိုင်မီအကြောင်းညအချိန်ရောက်လိမ့်မည်အနာဂတ်ကိုမဟောနိုင်မီအကြောင်းမှောင်မိုက်ဖြစ်လိမ့်မည်ပရောဖက်တို့၌နေဝင်လိမ့်မည်နေ့အချိန်၌ပင်မှောင်မိုက်ဖုံးလွှမ်းလိမ့်မည်ထိုအခါပရောဖက်တို့သည်ရှက်ကြောက်ကြလိမ့်မည်အနာဂတ်ကိုဟောသောသူတို့သည်စိတ်ပြက်ကြလိမ့်မည်ဘုရားသခင်ထူးတော်မူသောကြောင့်ထိုသူအပေါင်းတို့သည်မိမိတို့နှုတ်ကိုဖုံးထားကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏။ငါမူကားယာကုပ်အမျိုးလွန်ကျူးခြင်းဤဒရလအမျိုးပြင်းမှားခြင်းကိုသူတို့အားဖော်ပြနိုင်မည်အကြောင်းထာဝရဘုရား၏ဝိညာဉ်တော်အားဖြင့်အရှိန်တကူဉာဏ်တတ္တိအစွမ်းတတ္တိနှင့်ပြည့်စုံ၏။ဖြောက်မတ်စွာစီရင်ခြင်းကိုယွံရှာ၍ခတ်သိမ်းသောတရားကိုဖြစ်လျက်လူအသက်ကိုတတ်ခြင်းအမှုဖြင့်ဇီးအုံမြို့ကို၎င်းအာရမအမှုဖြင့်ယေရုရှလင်မြို့ကို၎င်းပြုစုသောယာကုပ်အမျိုးမင်းဣဒရေလအမျိုးတကြီးတို့နားထောင်ကြပါတော့မင်းတို့သည်လက်ဆောင်ကိုရခြင်းငှာသာတရားမှုကိုစီရင်တတ်ကြ၏ယေပရောဟိတ်တို့သည်အခါကိုရခြင်းငှာသာသင်ပေးတတ်ကြ၏ပရောဖက်တို့သည်ငွေကိုရခြင်းငှာသာအနာဂတ်ကိုဟောတတ်ကြ၏သို့တော်လည်းသာရဖျားကိုကိုလုံးလျက်ထာဝရဘုရားသည်ငါတို့တွင်ရှိတော်မူသည်မဟုတ်လောဘေးဥပမရောက်နိုင်ဟုဆိုတတ်ကြသည်တကားထို့ကြောင့်သင်တို့အတွက်ဇီးအုံတောင်သည်လည်ခဲ့သို့
ထွန်ချင်းကိုခံရလိမ့်မည်ယေရုရှလင်မြို့သည်လည်းမြေပုံများဖြစ်လိမ့်မည်ဗိမာန်တော်တောင်သည်လည်းတောတောင်ကဲ့သို့ဖြစ်လိမ့်မည်မိခာအနာဂတိကျမ်းအခန်းကြီး၄နောက်ဆုံးသောကာလ၌ထာဝရဘုရား၏အိမ်တော်တည်သောတောင်သည်တောင်ကြီးတောင်ငယ်တို့၏ထိပ်ပေါ်မှချီးမြှောက်၍တည်လိမ့်မည်ခတ်သိမ်းသောလူစုတို့သည်ထိုတောင်သို့စီးဝေးကြလိမ့်မည်များပြသောလူမျိုးတို့ကလည်းလာကြလော့ခါဝရဖျားဤတောင်တော်ယာကုပ်အမျိုး၏ဖျားသခင်အိမ်တော်သို့တက်သွားကြကုန်အံလမ်းခီးတော်တို့ကိုပြတ်သတ်တွင်တင်တော်မူ၍ငါတို့သည်ခြေတော်ယာသို့လိုက်သွားကြမည်ဟုခရီးသွားလျက်ပြောဆိုကြလိမ့်မည်တရားတော်သည်ဇီးုံတောင်မှ၎င်းခါဝရဖျားဤနှုတ်ကပတ်တော်သည်ယေရုရှလင်မြို့မှ၎င်းပေါ်ထွက်လိမ့်မည်ခါဝရဖျားသည်များပြသောလူတို့တွင်တရားစီရင်၍ဝေးစွာနေလျက်အာကြီးသောလူမျိုးတို့ကိုဆုံးမတော်မူသည်ဖြင့်သူတို့ဓာလက်နှင့်များကိုထွန်သွားဖြစ်စေခြင်းက၎င်းလှံများကိုဒဇင်ဖြစ်စေခြင်းက၎င်းထုလုပ်ကြလိမ့်မည်တပီကိုတပီစစ်မတိုက်စစ်တက်ကိုလည်းနောက်တဖန်မတင်ရကြလူအပေါင်းတို့သည်ကိုပိုင်သောစပစ်ပင်ကိုပိုင်သောတင်မောတဖန်ပင်အောက်မှထိုင်ကြလိမ့်မည်ကြောက်စီသောသူတယောက်မျှမရှိရကောင်းကင်ဘူကြီးအရှင်သာရဖျား၏နှုတ်တော်ထွက်အမိန့်တော်ရှိ၏လူမျိုးအပေါင်းတို့သည်ကိုဆိုင်သောဖျား၏နာမကိုခိုးလုံလျက်ကြင့်နေတတ်ကြ၏ငါတို့မူကားကိုဆိုင်သောဖျားသခင်သာရဖျား၏နာမတော်ကိုကာလအစဉ်မြဲခိုးလုံလျက်ကြင့်နေကြမည်သာရဖျားမိန့်တော်မူသည်ကားထိုကာလ၌ခြေစွန့်သောသူကိုငါခေါ်ပြီနေထုတ်ချင်းကိုခံရသောသူငါညှင်းဆဲပူသောသူတို့ကိုငါစုဝေးစေမည်ခြေစွန့်သောသူကိုငါကြံကျွင်းစေမည်အဝေးသို့နေထုတ်ချင်းကိုခံရသောသူသည်ကြီးမားသောလူမျိုးဖြစ်စေခြင်းဟာငါစီရင်မည်ဒါဝရဖျားသည်ဇီးအုံတောင်ပေါ်မှသူတို့ကိုယခုမှစ၍အစဉ်အမြဲအုတ်ချုပ်ဆိုးဆန်တော်မူလိမ့်မည်အိုအေဒါလင်းစင်ဇီးအုံတို့သမီးနေရာကုန်တင်ဒီအစိုးရလိမ့်မည်အရင်တည်သောအာနာတည်ပြန်လိမ့်မည်နိုင်ငံတော်သည်ယေရုရှလင်တို့သမီးလက်သို့တဖန်ရောက်လိမ့်မည်ယခုမှတင်ဒီအဘယ်ကြောင့်ကျဲသောအတန်နှင့်အော်ခစ်သနီတင်၌ရှင်မင်းတယောက်မျှမရှိသလိုအကြံပေးသောမူမတ်ပျောက်ပြက်သလိုတားဖွာသောမိမကဲ့သို့တင်ဒီဝေဒနာကိုခံရပါသည်တကားအိုစီအောင်တို့သမီးတားဖွာသောမိမကဲ့သို့ဝေဒနာကိုခံ၍သားကိုဖွမ်းအံ့သောငှာအာထုတ်လို့ယခုပင်တင်ဒီမြို့တဲကထွက်၍လေပြင်း၌နေရမည်ဘာဘူးလိုမြို့တိုင်အောင်တွားရမည်ထိုမြို့၌လွတ်လိမ့်မည်ထိုမြို့၌သာရဖျားသည်တင့်ကိုရန်သူလက်မှရွေးနှုတ်တော်မူလိမ့်မည်ယခုမှလူမျိုးများတို့ကဇီးအုံမြို့သည်ညှဉ်းညူးပါစေသူ၌ငါတို့အလိုပြည့်စုံပါစေဟုတင့်တဖက်၌စုဝေးလျက်ဆိုကြ၏တို့ရတွင်သာရဖျား၏စိတ်တော်ကိုမသိအကျံစီတော်ကိုနားမလဲချကောက်လိုင်းတို့ကိုကောက်နှင့်တလင်း၌ဆုထားတဲ့ကဲ့သို့ထိုသူတို့ကိုဆုထားတော်မူ၏။အိုစီယုံတို့သမီးထား၍နေလော့။တင့်ဥဂျိုကိုတန်ဖြင့်၎င်းတင့်ခွာတို့ကိုကြေးဝါဖြင့်၎င်းငါပြီးစေမည်။တင်သည်လူမျိုးများတို့ကိုညံ့ညက်ချရမည်။သူတို့တွင်ရသမျှသောစီးစိမ်အဥ္စာကိုယူ၍မည်သည်လုံးကိုအစိုးပိုင်တော်မူသောအရှင်သာရဖျားအားပူဇော်ရမည်ကိုရင်သူဩဝါဒစာဒုတိယဆောင်ခန်းကြီး၄ထိုကြောင့်ငါတို့သည်ထိုသို့သောတရား၏အမှုကိုဆောင်ရွက်တော်သူဖြစ်၍ဂျူနာကျေးဇူးတော်ကိုခံရသည်နှင့်အညီအားလျော့စိတ်ပြည့်ခြင်းနှင့်ကင်းလွတ်ကြ၏စိတ်ကိုယ်ရရ၌ပြုသောရှက်ဖွယ်သောအမှုများကိုပယ်ကြ၏ပရိယေကိုမတုံ
ဘုရားသခင်နှုတ်ပတ်တရားတော်ကိုထိန်ခွက်မှောက်လန့်ခြင်းမရှိတမန်တရားကိုအတည့်အလင်းဖော်ပြ၍ဘုရားသခင်ရှိတော်၌လူအပေါင်းတို့၏စိတ်ထင်တိုင်းချီးမွမ်းပွေသောအကျင့်တလေးကိုကျင့်ကြ၏ငါတို့ဟောပြောသောအေးဝံလိတရားသည်ဖုံးအုပ်လျက်ရှိလျှင်ဆုံးရှုံးခြင်းသို့ရောက်သောသူတို့အားသာဖုံးအုပ်လျက်ရှိ၏ထို့သောမယုံကြည်သောသူတို့ကဘုရားသခင်ပုံတံတော်ဒီဟုသောခရစ်တော်၏ဘုန်းတော်နှင့်ပြည့်စုံသောအေးဝံလိတရား၏အယောင်သည်အလင်းကိုမပေးစေခြင်းဟံဤလောကကိုအစိုးရသောဘုရားသည်သူတို့ဤဉာဏ်မျက်စိကိုကွယ်စေ၏ငါတို့ဒီကိုအကြောင်းကိုဟောပြောကြသည်မဟုတ်ယေရှုခရစ်သည်သခင်ဖြစ်တော်မူကြောင်းကို၎င်းငါတို့ဒီယေရှုအတွက်သင်တို့ဤကျွန်ဖြစ်ကြောင်းကို၎င်းဟောပြောကြ၏မှောင်မိုက်ထဲကအလင်းထွန်းလိမ့်မည်အကြောင်းမိန့်တော်မူသောဘုရားသခင်သည်ယေရှုခရစ်၏မျက်နှာ၌ထွန်းလင်းသောဘုရားသခင်၏ဘုန်းတော်ကိုတည်သောဉာဏ်၏အယောင်ကိုပြီးလိုသောငါငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတော်မူ၏တို့တော်လေတကူတော်ဤဂုံတရေဒီငါတို့နဲ့မဆိုင်ဘုရားသခင်နှင့်ဆိုင်မိအကြောင်းထိုဗန္ဒာဒီမြေအိုးထဲမှာထက်ထားလျက်ငါတို့၌ရှိ၏ငါတို့ဒီအမျိုးမျိုးသောနှောက်ယှက်ခြင်းကိုခံရတော်လေအကျိုးနည်းခြင်းတို့မရောက်မကြမ်းစီနိုင်အောင်ရှိတော်လေစိတ်မပြေနှင်းဆဲခြင်းကိုခံရတော်လေရှုံးခြင်းမရှိအောက်တို့လဲခြင်းကိုခံရတော်လေဆုံးရတော်မရောက်သခင်ယေရှုသည်အသက်ရှင်တော်မူကြောင်းကိုငါတို့ကိုယ်ခန္ဓာ၌ထင်ရှားစေခြင်းဟံယေရှု၏တည်တော်မူခြင်းကိုအစင်မပြတ်ငါတို့၏ကိုယ်ခန္ဓာ၌ဆောင်ရကြ၏အဘယ်သို့ဤဟုမူကားယေရှုသည်အသက်ရှင်တော်မူခြင်းကိုငါတို့၏တည်တတ်သောကိုယ်ခန္ဓာ၌ထင်ရှားစေခြင်းဟံငါတို့သည်အသက်ရှင်စဉ်တွင်ယေရှုကြောင့်တည်ခြင်းလက်သို့အစင်အနှံ့ခြင်းကိုခံရကြ၏တို့ဖြစ်၍တည်ခြင်းတရားသည်ငါတို့၌ပြုပြင်တတ်၏တင်တို့၌ကအသက်ရှင်ခြင်းတရားသည်ပြုပြင်တတ်၏ထိုတို့သောယုံကြည်ခြင်းစိတ်ရှိသည်ဖြစ်၍ငါသည်ယုံကြည်သောကြောင့်မွဲ့ဆိုဤဟုကျမ်းစာလာသည်နှင့်ညီငါတို့သည်ယုံကြည်ခြင်းစိတ်ရှိသောကြောင့်မွဲ့ဆိုဟောပြောကြ၏သခင်ယေရှုကိုထမ်းမြောက်စေတော်မူသောသူသည်ယေရှုအားဖြင့်ငါတို့ကိုလည်းထမ်းမြောက်စေ၍တင်တို့နှင့်အတူအထံတော်၌တွင်တော်မူမည်ဟုငါတို့တိကြ၏အများသောသူတို့သည်ဂျေဇုတော်ကိုချီးမွမ်းသည်နှင့်ထိုကျော်ဝသောဂျေဇုတော်သည်ဖျားသခင်၏ဘုံတရီတော်ကိုထင်ရှားစေမိအကြောင်းခတ်သိမ်းသောအရာတို့သည်တင်တို့အဖို့အလို့ငါဖြစ်သည်ထိုကြောင့်ငါတို့သည်အားလျော့စိတ်ပြည့်ခြင်းနှင့်ကင်းလွတ်ကြ၏ငါတို့၏ပြင်လူသည်ဖောက်ပြန်ပျက်စီးခြင်းသို့ရောက်တော်လဲအတွင်းလူမူကားတနည်းထက်တနည်းပြုပြင်ခြင်းကိုခံရ၏အကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍မထင်ရှားသောအရာတို့သည်အစဉ်မြဲတည်ကြောင်းကိုငါတို့သည်ထောက်လျင်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ပဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆထောင်ရဘုံတရေကိုငါတို့အဖို့ဖြစ်စေတတ်၏ဆလံချံခန်းကြီးတရားနဲ့လေးအငယ်31မှ35ဒါရုဖျားဤဘုံတော်သည်နေဆအမြဲတည်ဒါရုဖျားသည်မိမိအမှုတော်တို့တွင်ဝမ်းမြောက်တော်မူ၏မြေကြီးကိုချီးရှုတော်မူ၍သူသည်တုန်လှုပ်တတ်၏တောင်တို့ကိုတို့တော်မူ၍သူတို့သည်မိကိုထွက်တတ်ကြပါ၏ငါသည်အသက်ရှင်စဉ်ဒါရုဖျားကိုတည်ခြင်းဆိုမည်ငါဖြစ်သည့်ကာလပတ်လုံးငါ၏ဖျားသခင်ကိုထောမနာတည်ခြင်းဆိုမည်ငါဥဒန်းကျူးခြင်းအတန်သည်နှစ်သက်တော်မူပွဲဖြစ်၍ဒါရုဖျား၌ငါရှင်လန်းလိမ့်မည်ပြစ်မှားသောသူတို့ကိုမြေကြီးမှတုတ်တင်ပယ်ရှင်း၍မတရားသောသူတို့သည်နောက်တဖန်မဖြစ်ရကြ။အိုးငါဝိညာဉ်ဒါရုဖျားကိုကောင်းချီးပေးလော့ဟာလေလုယာ။